တိုးနေဟုတ်ကဲ့ကျွန်တော်မိုက်နဲ့နေကြလိုက်နောက်ဆုံး AI မဲပေါ့ AI မဲပေါ့ညီကိုဒါပေမဲ့အမှန်တိုင်းပြောတော့မက်သစ်စီ drug ကကြောက်စရာကြီးနော် ဒီကျွတ်ကြီးအလားကြီးဟိုဟမ်အလားကြီး မက်သစ်စီ drug ကကြောက်တော့ကြောက်စရာကြီး bro ကြည့်ရသလောက်ကတော့နော် အလားကြီးအလားကြီး ဒါပေမဲ့အဲ့လိုမျိုးရန်လာတဲ့ drug တွေကရှုံးတတ်တယ် bro နော်ဘာမှစိတ်မပူနဲ့လား ရလာရဲ့ဆို ရန်လာတဲ့ drug တွေကရှုံးတတ်တယ် bro နော်ပြောလို့ပြောရမှာကဲအားလုံးပဲဘယ်သိနိုင်မယ်ထင်လဲညီကိုတို့ဘယ်သိနိုင်မယ်ထင်လဲကိုမန်လေးမန်ဝါမျိုးကဲညီကိုတွေပွဲပြင်ပြန်တွေ့မယ်လားထိုင်သားလို့ဖို့ ready လုပ်ထားလိုက်တော့နော်ညီကိုတို့ဘယ်သိနိုင်မယ်ထင်လဲ comment ညီကိုတို့နော်ပင် comment Telegram channel မှာလည်း voting လေးလာခွဲလို့ရတယ်ဗျာနော်ပင် comment channel မှာခဏနေက AI နဲ့ Mathis နဲ့ဟိုTelegram မှာ voting ခွဲထားတာဘယ်ဘက်ကများနေလဲသွားကြည့်လိုက်အောင်မယ်ငါ AI များ AI မှာ60ခုပဲညီကို Mathis ဘက်မှာ34ကနေ33ဖြစ်သွားပြီတကယ်များတဲ့ AI fan တွေလောက်သွားကြလာရပြီlet's go ပါကဲနော်အဲ့မှာ King Flash နေနေကတော့နော် Fredwin Janga မနေ့ကတော့လည်း Blood 3နဲ့ပွဲမှာတောက်လျှောက်တော့မြင်ခဲ့ရတဲ့ hero ပဲနော် Yuri နေနေကတော့ Assassin သူ့ရဲ့အပိုင်နိုင်ဆုံး hero တွေကတကောင်ဖြစ်တဲ့ Lance Lock လေးနဲ့တော့ပွဲထွက်လာရင်ပဲ Mathis Vadas နော် AI တို့ရဲ့ Ryan Derby လို့ပြောချင်တော့ပြောလို့ရပါတယ်တကယ်လို့အားဆိုတော့ Ryan Derby ဆိုတော့ AI နဲ့ Falcon နဲ့က Classy ကိုဒါပြီပေါ့ဗျာနော်ဆိုတော့အရင်ကပြိုင်ပွဲဖြစ်ခဲ့တဲ့အသင်းတွေခုလဲလောတယ်တော့ King Flash ကိုတော့ retreat သွားတောင်းနေတယ်နော် normal black attention တောင်းတဲ့ hero တွေမှာတော်တော်လေးကောင်းတယ်ပေါ့နော်ဒါမှလည်း King Flash ကတော့ retreat မပေးခဲ့ဘူး Walking Grass လာစားရင်တော့စားလို့ရသေးတယ်ဆိုမှတပတ်မှာ Lance Lock အနေနဲ့ပဲမြန်မြန်ဆန်ဆန် retreat ပေါက်သွားခဲ့တယ် Yuri ပဲဗျာအော်မဟုတ် King Flash က retreat ပေါက်လိုက်တယ်စောသွားတာဆိုတော့ရသွားတဲ့ last hit ကတော့ Yuri အနေနဲ့ Walking Grass ရသွားတယ်ပေါ့နော်မစိုးဘူးဗျာ intro ကတော့ကောင်းပါတယ် nice နောက်တစ်ပတ်ကတော့ကျွန်တော်နီကိုလဲမှာတော့ဘိုရဲလေးနဲ့ခရီးအေးဆေးလေးတော့စားပေးထားရင်လည်းအောက်မှာလဲယူရီနဲ့အားတော့ဘိန်းနေအောင်ငိမ့်နေပြီနော်မက်ဆီကတော့နည်းနည်းလေးတော့ဖျဲကျင်နေရေးအောင်လေးတော့မြင်နေရရင်လည်းလီဒါအနေနဲ့တော့အပေါ်မှာသူ1-1နဲ့ထိန်းရ pressure မရှိလို့ပဲနော်1-1ဒီဘက်ကကျွန်တော် inspire time ပဲပါညာတော့ပြီးသွားပြီ ကဲအဲ့မှာတော့အပေါ်လန်းလေလန်းအောက်လန်းခြုံငုံပြီးတော့ကြည့်မယ်ဆိုတော့ P7 အလဲမှာလိမ့်နေလဲလေးကတ်ခံနေရတယ်နော်သူခရီးတက်စားမယ်လှုပ်လိုက်တိုင်းနီကိုထုလိုက်ဘိုရဲထုလိုက်နဲ့သွေးတဝက်လောက်ယော့နေနေပဲ left way လေးနဲ့ပြန်ဟီးထားတဲ့အပိုင်းလေးကတော့စိုးတော့မစိုးဘူးခုဆိုတော့ wine နေလဲနေနေပဲဒီဘက်မှာ leader အနေနဲ့ obsidian လေးကလည်းအပေါ်လန်းမှာတော့အငိမ့်လေးပဲထိန်းတာတော့တွေ့ရတယ်သူ Juno တက်ထုနေတာပေါ့နော် Shadow Man လေးနဲ့ကလည်း position ယူလို့ကောင်းတာဆိုတော့ scale 2လေးနဲ့အလုပ်တော့ဖြစ်တယ်ဗျာဒီလိုက်ဒီ obsidian အောက်လန်းမှာတော့ Mazio ထုကိုချောင်းနေပြီ Maziဒမ်းမိကလောက်တယ်နော်ဘိုရဲစတန်းမင်းကင်းဖလက်စတန်းနဲ့ဗန်ဂျန်ခဏ dash နေမှာအားလို့ဆိုတော့ဒီဘက်မှာတော့ EHP crack ကိုတော့ခွန်မဲစားဝိုင်းနေပဲ level 4ရောက်သွားတဲ့အနေသားတစ်ခုမှာ Yuri ဒီတတယ်လေးကိုတော့လူကျင်သေးလားအင်ဂျလာလေးလည်းဝင်ပူးပေးမယ်ဆိုတော့ Yuri ဆိုတော့ရဲရင်တော့လူလို့ရတယ် bro black ကလည်းရှေ့ကနေ initiate ပေးနေမှာဗျာဒီလေ Yuri ကလည်း level 4ရောက်သွားပြီဆိုတော့လာထောက်ပေးခြင်းတော့ထောက်ပေးလို့ရတယ်ကဲ Yuri လုံးကြည့်မလားသားကြီးအားကျင်တော့ချပလိုက်လို့ရတယ်နော်ချပလိုက်လို့ရတယ်ညီကိုနော်မျက်တောင်မခန်းနဲ့ Angela Hackett ဝင်ပူးပေးထိုင်းနေပဲတော့ရွေးနဲ့နောက်ပေးဝိုင်းနေမှာ Lance Lock တောင်းဆိုretreat ပေါက်တယ် King Flash ပဲရဝိုင်းနေမှာ Yuri သူ့အနေနဲ့တောင်းဆိုလျောနော်ကျွန်တော်တို့တွေတုံးပြီးတော့ပေါက်လိုက်တယ်ဆိုပေမဲ့လည်းချိန်သားမကိုက်သွားဘူးအဲ့မှာအလဲလမ်းမှာ black နည်းနည်းလေးတော့ထုခံနေရတယ်မှာတော့ blue bag ကိုတော့ Yuri ပဲထပ်မှပြီးတော့သုံးဆောင်သွားရင်းနဲ့ပဲနော်မှာ Mathis အနေနဲ့ကတော့ line ရဲ့ change ချက်မှာလည်းနည်းနည်းလေးတော့အမ AI တို့ကောင်နဲ့တွေ့တော့တည်ငြိမ်နေတယ်ဗျာသီလားသားကြီးဟုတ်တယ်နောက်တစ်ကောင်လေးကအသင်းကြီးထဲမှာထုမှာလားမသိဘူးတကယ်ကျွန်တော် first starter လေးရရှိထားတဲ့ my the season နဲ့လေးနဲ့တော့ကျွန်တော်ဟီရိုကေပါညာတော့ထပ် try နာတာမျိုးတော့မရှိသေးဘူးမက်ဆီတာကြီးမက်ဆီစိတ်ကို short တောင်ဝါးလေးပါချိုးပြီးတော့သူ့အနေနဲ့ကတော့နော်လိမ့်နေတော့ကတ်တင်လုံနေနေပဲ black ကတော့ခုတီတီထထောင်းနဲ့ချက်မရသေးဘူး bro ဒီ level 4လေးကလိုတော့လိုနေပေါ့နော်တကယ်လို့ battery ပိုင်းစိုင်းနေတာပဲဖြစ်လိုအပ်တယ်ပေါ်နားမှာလည်း1-1နဲ့လိမ့်လေးကိုတော့တစ်ချက်သွားပြီးတော့ကာပေးမလားမက်ဆီရွေးနဲ့attention တောင်းနေတော့မယ်ခုတီတီနီကိုလေးတော့တွေ့နေရတာဆိုပေမဲ့လည်း AC ပါပဲအားလို့ခွန်ဒီပါပေါက်ခံထားတယ်သွေးတော့နဲဝါပြီပဒန်းလေးလည်းရှိတယ်ဝေါ်လွဲသွားတယ်ဘိုးရဲနောက်မှ execution နဲ့ Yuri လာတယ်ဗျာအင်ဂျလာဝင်ပူးပေးတာအားလို့ finance လက် flicker မှာတော့ခွန်တလွဲရိုက်လိုက်ရင်လည်းပဲ Fabulous ကိုတော့ P7 ရယူပိုင်ဆိုင်သွားပြီဗျာဆိုတော့ data နဲ့နော် Fabulous နဲ့လဲထားတဲ့ပုံစံမျိုးလေးတော့ဖြစ်နေတယ်ဗောနော် AI အနေနဲ့အောက်ထဲမှာတော့အမှန်တိုင်းပြောYuri လောက်သွားတယ်ကွက်ကတော်တော်လာတာတိုင်းသူစင်းနေဟုတ်တယ်โอเค Yuri ရဲ့ performance တွေကတော့ကျွန်တော်ဒီဘက်မှာတော့မြင်နေရတယ်နဲ့ပဲ PS ကတော့ဒီတိုင်းဆိုလို့ရှိရင်တော့ line ကပါတော့မထင်ဘူးเนาะ Yuri ကမင်းပလာတင်ကခေါ်တာတိတ်တန့်တယ်ကဲကျွန်တော် second target လောက်တော့ထပ်တော့စောင်းအောင်မယ်အနေထားပါ black အနေနဲ့တော့ဒီဘက်က King Flat တို့တောက်လျှောက်ကောက်ပေးတိုင်းနဲ့ပဲဘိုရဲတို့နီကိုတို့လာပြီဆိုရင်တော့ခဏလေးတော့ပြန်ပတ်ထားမှတော့ရအောင်မယ်ဗျ
နော်ကျွန်တော်တို့ယူရီကအဆက်စင်းနေမှာလဲကောင်းတယ်လို့ဂျူရီဘတ်မှတ်မှာလဲလိုအပ်ချက်ရှိလားဆိုတော့မေးခွန်းဖြေပြရမှာဆိုတော့သူ့ရဲ့အကိုင်းနေပါတယ်ဘရိုသွားကြည့်ဘရို NEC တို့ဘာလို့မှာတကောင်အကိုင်း4 man နေဒီကတ်ပြသွားတယ်ဗျာဒီလားတကောင်ကလူငယ်လက်တက်ပလေယာလည်းဖြစ်တယ်နံပါတ်1ချက်ကပြီးရင်အဲ့လိုဂျူရီဘတ်အဆက်စင်းတစ်ခုလုံးပိုင်နိုင်ဆိုဆော့နိုင်တဲ့ပလေယာဆိုတော့ AN ကောက်လိုက်တာလေးကတော့မှန်တော့မှန်သွားတဲ့ decision making မဖြစ်နေမလားပေါ့ management မစိုးဘူးပေါ့နော်ဆိုတော့အဲ့မလဲကလောတဲ့4 man လို့နေတာတခုမှ Euro က 1Z ပဲ network ကတော့ 1.4K goal နဲ့ AI ဥဆောင်နေပါတယ်တော်တယ်လေးတော့ချက်လို့စက်ကြည့်ရမယ်ဗျာဒီဘက်မှာတော့ King Flag ကိုတော့အကုန်လုံးတော့ဝိုင်းတားပြီးတာ Grow Wall နဲ့ထိမ့်ပြီးတာဆိုတော့ King Flag တော်တော်ကြာနေပြီတက်တယ်မှာကဲမှာတာတယ်လေး restart ခဏပြန်ချထားတယ်နော်4မိနစ်မှာ Euro က 1Z ပဲနောက်မှခွန်နေနဲ့ပြေးဝင်သွားမလား Lancelot တောဆိုပိုင်းခွန်မဲ့သွားပြီ execution ထိုး Angela လေးကလည်းပါသေးတယ် Tectonic Charges ကတော့အရင်ကြီးတော့မလောက်အောင်ဆိုမဲ့ King Flash တေဖို့လုံလောက်ပါတယ်နောက်မှဘိုရဲတကောင်ပေါ့ Obsidia လိုက်တော့ပြစ်ထိုင်းနေမှာ1-1 4ပေါ်တက်သွားပြီမဲ့ Messi ကိုပြစ်ဖို့ကတော့လွယ်မှာမဟုတ်ဘူးဆိုတော့အဲ့မှာတာတယ်လေးတော့ ACC ယူလို့ရသွားပြီကင်းနှစ်ကောင်ရလိုက်တယ်ဒါတော့တိုက် Black ရဲ့ Tectonic Charges လှလို့ရှိရင်တော့ပို့ပြီးတော့မိုက်သွားနိုင်တယ်ဗတဲ့က AI ဆော့တာကြီးရတော့ဟုတ်တယ်နော်ကဲတော့3000ခွင့်ပြုပေးထားရရင်လည်းမိုက်အိုးနီကူရောမနော်အင်ရာလေးရှိလို့အေး PS ခုံလုံးနေပြီဗျာနော်ဟိုကောင်လေးနော်ထိုင်တာဗျာ PS ခုံလုံးနေပြီလို့ဗျာဒီပုံစံတိုင်းဆိုရင်ဟုတ်တယ်နော်ယူပြီးတော်တော်ကြီးကိုကောင်းတာဘရိုနော် AI မှာလည်း performance တွေကတောက်လျှောက်တွေပြပေးနေနေပဲနာရုကီဝင်လာတော့ဒီလောက် performance မပြဘူးဘရိုနော်ဒီဘက်ယူရီကအသစ်ဆိုရင်ပြအေးမှန်တော့မှန်နေသားကဲဟမ်မှာတော့ပေါ်လမ်းမှာတော့လန်စီလောနော်ကျွန်တော်တို့ goal crack တွေပိုင်းလာချိန်ထိုင်းနေမှာတော့ဂျူနိုရဲ့ lane လေးကို pressure စပေးဖို့တော့လုပ်နေတယ် level 10 level 7 3စင်းတော့ဖြတ်ထားနိုင်တဲ့နေသားတခုတော့တွေ့ရတယ်ဗျနော်ဂျန်ဂလာတကောင်အနေနဲ့တော့ network 4000နဲ့အသာစီးနံပါတ်1မှာထိတ်ဆုံးတော့ရက်တီနေနဲ့နောက်မှာ Messi attention light down နေတယ်ဗျနောက်မှာဘိုရဲကိုတော့ mighty swing တွေပိုင်းနဲ့ black land တော့စားထိုင်းနေတယ်နောက်မှာ king flat jungle လေးတော့ retreat ပေါက်စားထားပါတယ်တတယ်လေးလည်းလိုနေသေးတာဆိုတော့ AC လေးပဲပွဲလေးတော့နည်းနည်းလေးပြန်ငြိမ်သွားပြီညီကိုတို့Okay ဟိုလန်ကတော့တာဝါယူအတွက် Messi စပေးတော့တောင်းမင်းနေနေပဲပေါ်လန်တာဝါရဖို့တော့များသွားပြီဒီတိုင်းဆို AI ဟုတ်တယ်နော် objective မှာဆိုလို့ရှိရင်ဒီဘက်မှာတာတယ်လေးလည်းရာသားလို့ first tower နှလုံးအပေါ်နဲ့အောက်မှာတော့ထိတ်ရတာနဲ့တော့ဒါ6မိနစ်ကိုနောက်400ဟိအောင်ကြီး AI ဟုတ်လိုက်လားကဲဆိုတော့အဲ့မှာတော့နော်Obsidia ပေါ်လန်တာဝါယူပေးတယ်ဒီဘက်မှာ black ချုံနေစစ်တယ် Messi ခနာကိုရီပိုင်းနဲ့တော့တင်မ initiate ပေးလို့ရတယ်တော့ UAE နဲ့ကြီးကအောင်လည်းကတော့ Lancy Law နဲ့ဟိုကနေပြဿနာတက်နေတယ် King Flash လည်းပိုင်းနေပြီညီကိုယူရီကထားမထားဆိုတော့ဒီဘက်မှာ Alida အနေနဲ့ Hash Claw တော့ကပဲထပ်ထွက်သွားနေတယ်ပဲ AI 6မိနစ်ကိုနောက်9000တာနေရအောင်များတယ်သားတို့ရတယ် Okay ကဲနောက်ဆုံးတက်တယ်ချောင်းမလားကဲအဲ့မှာတော့အောင်လမ်းမှာတော့တာတယ်လေးကတော့နောက်ဆုံးတာတယ်လေးထွက်ပြီပေါ့နော်ဒါဗလန်ပြောသလိုပါပဲအဲ့လိုမျိုးဒီ AI အနေနဲ့ကတော့ခုတိတိတော့အမားမလုပ်သေးတဲ့အနေအထားတစ်ခုမှာဘယ်အချိန်မှာစမားမလဲဆိုတာလေးရင်တော့ခုံရတယ်ပေါ့နော်ဒါပေမဲ့ဒီလိုမျိုးလေးထင်းဆောင်ဝိုင်းတော့ဗလန်ငါကတော့ပွဲလွယ်ဝိုင်းလို့ထင်တာပဲဟုတ်တယ်ရိုင်းဆိုရင်တော့ပြီးသွားပါပြီရအဲ့လိုမျိုးတည်းမှာအရင်ကြီးမမားတော့ပဲထင်းဆောင်ဝိုင်းတော့လွယ်ဝါတော့တယ်တကယ်လို့သူတို့ခက်ခက်ခဲခဲဆော့နေတယ်ဆိုရင်တော့ဝင်ပြီးတော့အဲ့လိုမျိုးတည်းမှာဟိုးတိုင်းချပြီးတော့မောက်ဝိုင်းလည်းရတာတော့ရတယ်ပေါ့နော်ဒါပေမဲ့သူတို့အနေနဲ့အဲ့လိုမျိုးတော့လုပ်တော့မှာမဟုတ်ဘူးဂျိုရီရဲ့ Lancelot လေးကလည်းတော်တော်လေး land နေတယ်မှာ dash တွေ sing execution retribution ပေါက်ဝိုင်းနေမှာတော့ sing tosro sing နောက်မှာတော့ brand fake credit ကြောင့်ဂျိုရီမောက်ဝိုင်းနေပဲပြောလို့မှမဆုံးသေးနော်ဆုံးလို့မှမပြောသေးဂျိုရီကျွန်တော်အရင်များသွားပြီဒါအရင်များသွားပြီဒါအဲ့ဒါရစီမကျူးနေအောင်ကဲ P7 flicker တွေပေးထားရရင်လည်းပဲပုံမှန်ပါပဲနောက်ကတော့9000လောက်တာနေရဆိုပေမဲ့လေအဲ့လိုတော့သွားလုံးလို့တော့ရအောင်မှာမဟုတ်ဘူးနော်ကဲခုနမှာငါစကားပြောနေတယ်နော်စီမကျူးနေအောင်နော်ဟိုကျွန်တော်တို့ဒီတိုင်းပုံစံတိုင်းလေးမားမလို့ပဲနဲ့ရတယ်လို့နော်ဒါပေမဲ့အဲ့လိုမျိုးတွေမှာခက်ခက်ခဲခဲဆော့ကျင်တယ်ဆိုတော့ဝုန်းတိုင်းဝင်သွားလို့ရတယ်ကဲ Tectonic Charges လွဲသွားပြီနောက်မှ Messi အင်ဂျလာဝင်ပူးပေးလို့ရတယ်ပူးပေးလိုက်တယ်ဗျာโอเคဆိုတော့ကူတော့လည်းအရင်မကြောက်ဆိုတော့တိတ်တော့ကိစ္စမရှိဘူးပေါ့နော်ခုနကလိုမျိုးဝုန်းတိုင်းကြီးပြင်းဝင်ပြီးတော့အလားတူအမားမျိုးတွေလှုပ်လို့မရအလီတာကျွန်တော်တို့တွေဟန်တော့ဘုံချုပ်တော့ချုံမပြစ်သေးဘူးဗျာခုတိတိအလီတာဟန်တော့ဘုံချုပ်ပြတာမတွေ့ရသေးဘူးအဲ့ဒါ fan နေတော့မယ်သူ stat စုနေရလည်းဖြစ်နိုင်ပါတယ်ပဲနေပေါ်လမ်းမှာတော့ second တော့လုံးပါအလီတာနော်သူ lane လေးကတော့တော်တော်လေးတော့တောင်းချေပေးနေတာတော့တွေ့နေရနေပဲရမှာယိုရီပျော်လို့ရတယ်တကယ်လို့ယိုရီကျိုးဝိုင်းတော့မှပဲအလီတာရဲ့နော်ဂုတ်ပိုးကြီးရှိသေးတယ်ဆိုတော့သူထမ်းပြီးလို့ရတယ်ထမ်းပြီးအောင်ပါကဲဟီရိုကလေးကတော့1-3ပါညီကိုနော်ဘလက်ဟီရိုကလေးပြောပေးဦးမလားဟီရိုကလေးဟီရိုကလေးက3-1ပါနော်ညာမန်ယူနဲ့ Brentford တွေပါဖြစ်သွားရင်လည်းပဲ Chelsea နဲ့ Brighton လိုမျိုးလေးများဖြစ်နေမလားနော်ကျွန်တော် Brentford နဲ့ Man U တွေတော့ဖြစ်ကုန်ပြီ Hero Game တွေကတော့ကဲဘယ်လိုလုပ်မလဲတော့ကျွန်တော် Chelsea နဲ့ Brighton မှာညီကိုနော်မာပြောမိတာနေမှာပါဘလန်ကဲဆိုတော့အဲ့မှာတော့နော်6မိနစ်
Hero K 1-3ပဲပေါ်လန်းမှာတော့လော်လီကတော့10 second လိုနေသေးတဲ့နေတာတစ်ခုမှာနောက်ဝက် 5.8 ဂိုးလီနဲ့ AN ဦးဆောင်နေတော့မယ်ခုနကတော့ Yuri တကောင်နဲ့မောက်သွားတဲ့အပိုင်းလေးကတော့ဘာမှတော့အရင်ကြီးတော့ပြောင်းလဲသွားတာမျိုးမရှိဘူးဆိုတော့လောလို့ဒီချိန်တော့လောလို့ရတယ်ဗောနော် Black ရဲ့ Titanic Charger နဲ့ Game Flash ကိုဖြတ်တိုက်ပြီးလူပေါက်မယ်ဆိုလဲရတယ်လို့ဒီတိုင်းစီးထားပြီးတော့ pressure ပေးမယ်ဆိုရင်လည်းရတယ်เนาะ Mazzi က Game Flash ကိုလိုက်ပြီးတော့တွေးလျှော့နေပြီ Ionic အက်တွေနဲ့လော်လေးတော့စိတ်ရှည်တယ်ဗျเนาะ retreat လူပေါက်တဲ့လမ်းစဉ်တော့မရွေးသေးဘူးเนาะ Game Flash ကိုပဲအရင်ပြီးတော့တတ်လိုက်မလားအမှန်တိုင်းပြောရင်တော့ရဲရင်တော့လုပ်လို့ရတယ် AI နည်းနည်းလေး risk များလို့နဲ့တူပါတယ်မလုပ်တာ ဟုတ်တယ် Obsidian ကပြည့်တယ်အော်လမ်းမှာ brand fit crack နဲ့ P7 ဝင်ပြီးတော့เนาะကျွန်တော်တို့ pressure ပေးအဟန်တော့ဘုံချုပ်ထားတယ်ခွန်နောက်မှာဘလင်းခုံလို့မရဘူးခုံလို့ရတော့လေအသက်ပါသွားရင်းနဲ့ပဲအင်ဂျလာနေနဲ့လေဟက်ကလေးဝင်ပူပေးစင်းဂျူနိုဝင်ပိုင်တောင်းဆိုတော့လွဲသွားပြီနောက်မှလေ1-1လေးပေါ်တက်သွားတဲ့အခိုင်ထဲမှာယိုရီနည်းနည်းလေးတော့စိတ်လျှော့ထားရမယ်ပေါ်လန်းလော်လေးပြေးလောက်လိုက်တာလော်လေးပြေးလောက်လိုက်မှာညီကိုတို့ လော်လေးကလုံးစင်သွားပြီเนาะဒီချိန်မှာ King Flat လည်းမရှိတော့ဘူးเนาะဒီချိန်မှမလုံးရင်တော့ဘယ်ချိန်မှလုံးစရာမရှိတော့နေထားကဲကျွန်တော် P7 ကိုလည်းတကွက်ပြောပြရမယ်နော် P7 ဒီကောင် flicker ခုံပြီးရှောင်းသွားတော်တော်မှန်သွားလို့မဟုတ်ရင်တိုင်းအဲ့နေရာ P7 တေဝိုင်းလောဘတ်တယ်4ယောက်5ယောက်ချရမှာသူတို့ P7 ကိုပြီးလောက်ကြတယ် P7 flicker ခုံသွားတာတော်တော်မြင်တယ်ကျွန်တော်မြင်လိုက်တယ်နော် response လေးကတော်တော်ကောင်းတယ် P7 nice နော်သူလဲဒါကျွန်တော်တို့ဝေဖန်မှုတွေများသွားတယ်မှာဒီအသင်းကိုတော့သူပေးဆက်နေရဆိုတဲ့အကြောင်းလေးတော့ပြသထားတယ် AI လေလန် fast tower နောက်မှလေ obsidian Shadow Melly နဲ့ပြန်ပြီးတော့ position ယူလိုက်နောက်မှ needle လေးလမ်းပစ်လိုက်နေတော့စော်ကစားအနေနဲ့ပဲသူ့ hand တော့ဘုံကလေခုနကတော့တစ်ခေါက်ပြသွားတာခွန်ပေါ်မှာတက်ရောက်မှုရှိသွားတယ်ဆိုတာလေးတော့တွေ့လိုက်ရတယ်ဗောနော် hand တော့ဘုံချုပ်လိုက်လို့ရှိရင် dash လဲသုံးလို့မရတော့ van ကြီးလည်းပိတ်သွားတာဆိုတော့ flicker လည်းနောက်ဆုံးတော့ခုံလိုက်တယ်ဆိုမှအသက်ပါသွားတယ်ဗောနော်တွေးလိုက်တယ် ယူပြစက်ကလည်းလဲမှာတတိုင်းလောက်ပဲကျန်တော့တဲ့နေသားမှာတော့ပေါ်လန်တက်လာမဲ့ဒေါ်လေးနဲ့တူပဲ AI နေတော့မေဂါတွေဘာတွေ try ကြည့်အောင်မလားကျော်12မိနစ်ကလည်းမပြေသေးတဲ့နေသားမှာတော့ mega shield လေးတွေကတော့ကျန်တော့ကျန်နေတော့ပဲဗျလေကင်းလူးနိုးနဲ့ဒါကြီး1-1တော့ရှိမယ်ဒါကြီးယုံလို့ရလားဟုတ်တယ်နော်ယုံလို့တော့ရသေးတယ်ဆိုပေမဲ့နည်းနည်းလေးတော့ခတ်သွားပြီလို့ပဲပြောရမှာအတင်းရတယ်တော်တော်နေ8000ပြတ်သွားပြီဒီ1-1လေကင်းလို့ဘာလို့ကလည်းသိတယ်မလားယုံကြည်လို့ရတဲ့အထက်မှာပါတယ်လူးနိုးဆိုရင် Ruby DD play ပြလို့ရတယ်အဲ့မှာတော့ Yuri Outland လိန်ရှင်းထိုင်းနေပေါ်လမ်းမှာပြေးရတဲ့နေတာတခုမှာ Mega Shi ပေါက်သွားတယ် Mega ကတော့မရောက်အော် Juno Yuri Solo ကြီးဝင်တပ်ဖို့လောက်တာရောက်ကြီးနောက်မှ Magic Damage လေးသာပိုင်သေးနေပြီဆိုတော့ဒီဘက်မှာလည်းအလယ်လန်းတော့ Mega Shi ပါညာပွင့်ဝိုင်းနေပဲ Cree လေးတစ်ကောင်တော့ဝင်နေသေးတယ်ဒါမှလည်းအပေါ်လမ်းမှာပဲ Cree ကိုဝင်လာတဲ့နေတာတခုစောင့်ပြီးတော့ Mega တလန်းယူမဲ့နေတာတခုမှာ War Titanic Charger 3 man Lancelot Execution နောက် King Flash ဂျာညာနေမယ်လေ AI အနေနဲ့ဆက်မတက်တော့လား Lancelot အင်ဂျလာဝင်ပူးပေးထားဆိုစင်းနေတော့မယ်ဒီဘက်မှာဘိုးရဲတကောင် fake crack ကိုပါရှောင်ပြောင်းဝိုင်းနေပြီ Yuri အကောင်းဆုံးပိုင်းပြဝိုင်းနေတာတခုမှာ Hero Gate တကောင်ရထားနေပဲ Creo လေးမြန်ဆန်ရှင်းပြီးတော့ Mega လေး pressure ပေးရမယ်လုပ်ငန်းလေးကလည်းစောင့်အောင်ပဲဗျာ AI ခုတိတိတော့အမားမတွေ့ရသေးဘူးနော်တောင်းမှာမပြီးသေးဘူးတောင်းမှာကဲဆိုတော့အဲ့မှာတော့နော်အပေါ်လန်းလေလန်းအောက်လန်းလိန်သုံးလိန်လုံးအဲ့မှာပြောနေတဲ့ final slot ကြောင်းမှာ Mazzi Flicker ချက်ချင်းခုံတော်ဝိုင်းနေပဲ response လေးတော်တော်လေးမြန်တယ်လို့ပြောလို့ရတယ်အပေါ်လန်းမှာလည်းတော့အလီဒါပြစ်ချက်နေနေ Mega တန်းဆာရဝိုင်းနေတော့ King Flash သွေးတဝက်နောက်မှာ Lancelot Angela တွဲလုံးလေးနဲ့ဝင်တော့ပိုင်းနေတော့ execution ထိုးပြီးတော့ King Flash ရင်ဝတ်တဲ့ကိုတော့ side ဝိုင်းနေပဲ Hero Kid တကောင်ထက်ရထားနေပဲကျွန်တော်တို့အလယ်လန်း Mega တလန်းကိုမထပ်ပြီးတော့ pressure ပေးကြသေးလားလော်ပဲဆောင်မလားလုပ်ချင်လို့ရသေးတယ်တက်ချင်တက်လို့ရသေးတယ်เนาะကျွန်တော်တောက်လျှောက်ပဲမနာတော့ဘူး AI နေနဲ့ကဲဆိုတော့အဲ့မှာတော့အလယ်လန်းမှာတော့တောက်လျှောက်တွေအလီဒါ Shadow Man လေး3လိုက်အဲ့မှာ Titanic Charger 2 man လေးကိုတစ်ချက်ကြည့်နောက်မှာ Nico Emu လေးတော့ရှိနေသေးတယ်ဆိုတော့အရင်တော့မလုပ်ဘူးအပေါ်လန်းမှာလည်းလော်လေးကစက္ကန့်30လောက်ဆိုစိတ်လေးရှည်ပြီးတော့လော်လေးစောင့်မယ်ဆိုရင်လည်း AI တော့ကတော့အဆင်ပြေပါတယ်ကဲเนาะ AI နေနဲ့တော့ဟုတ်တယ်ဗျာเนาะဘာဖြစ် first launch နဲ့ Mega Land ဆိုတော့လေကျင်တဲ့ချိန်တော့ကျင်ပလိုက်လို့တော့ရတယ်ဒါပေမဲ့ second launch တော့ second 20လောက်တော့လိုအပ်နေနေပဲ Mike the scene နေနဲ့တော့ဒီလော်လေးတော့လာ try တင်တယ်လို့တော့မြင်တယ်ဒါပေမဲ့အရင်ရောလွယ်မနေတဲ့အနေထားမှာဂျူနိုလေးနဲ့ပေါင်းချဖို့တော့လိုလာပြီဘို့ဂျူနိုပဲတမ်းမပေးလို့ရနေတာတခုမှနောက်က1000ဆိုတော့เนาะ AI ကတော်တော်တာသွားပြီလို့ပြောလို့ရတယ်Yuri ဘလန်တို့ဒါကန်တို့ပြောတာကြီးကတော်တော်ကြီးမှန်တယ်เนาะ PS နဲ့အထက်တောင်မှပဲ line က flash ပဲဖြစ်နေတယ် PS မကောင်းဘူးတော့ကောင်းတယ် PS ကလည်းဒါ former player ပဲဒါပေမဲ့ Yuri ဝင်လာတာဒီလောက်ထိသားကြမယ်လို့မထင်ဘူးပထမတော်တော်ကောင်းတာပဲဆိုတော့ယိုနေကပူကောင်းနေလို့ခံစားနေရနာကဲထွန်းတောက်လာမယ်ကြံပွေလေးများဖြစ်နေမလားကဲဆိုရင်မှာလော်လေးတော့ဒီဘက်မှာ Yuri စတော့လုံးမလား execution နဲ့ King Flash စီတော့ပြေးဝိုင်းနေမှာတော့လော်မလို့ဘူး hand တော့ဘုံပစ်ထားနေမှာတော့ခွန်နေနဲ့ hand တော့ဘုံချိတ်ခံလိုက်နေသူတေသွားပြီအဲ့မှာတော့ King Flash operator ဝက်မထွက်ဘူး double game ထပ်ပေးထားနေမှာတော့ Yuri နော်နာမည်လေးကိုမှတ်ထားပြီတကယ်ကောင်းတဲ့ player ပါဆိုတော့အဲ့မှာလေခုလောဆိုတော့အလယ်လမ်းမှာပါနောက်တစ် Cree အုပ်ရှင်းပြီးတော့ Mega Talent ထက်ယူခြင်းလဲယူလော်ပဲပြေးလို့ရတော့ရတယ်အဲ့မှာလည်းပြောတယ် respect လေးနည်းနည်းပေးလိုက်မှာဒါကြီးလော်လေးယူပြီးတော့
တက်တာလေးကတော့ပိုကောင်းတယ်ပေါ့နော်ဆိုတော့အဲ့မှာအလယ်လမ်းမှာတော့အလီဒါလေးပဲလိန်ချိုးဝိုင်းနေမှာတော့မန်စီအနေနဲ့1-1လေးပေါ်တက်သွားနေမှာတော့အင်ဂျလာအော် win the crown ခဲထားသေးတယ်လူနိုအင်မြူမန်စီအနေနဲ့မသေးသေးဘူး1-1လေးပေါ်တက်သွားနေမှာပြတ်သွားတယ်ဟာနောက်မှာအလီဒါ win on nature မဖွင့်လိုက်မှာ shadow man လေးနဲ့ပြေးသွားနေမှာနောက်မှာတော့ fake crack or Tanoni Chacha 2 man နဲ့ counter attack ပြန်လုပ်ပေးထားနေမှာ black save the game ပါဆိုတော့ save the leader ပါနော် leader နော်ကိုတော့စမလိုက်ဖို့တော့ဟန့်ပေးထားပါတယ်ဆိုတော့ outland ကနေတော့မေဂါတလန်သူတို့ထပ်မယူလိုက်ဘူးအလယ်လမ်းမှာနည်းနည်းလေးပြေးချတဲ့အနေထားတစ်ခုမှာမက်ဆီလေးတော့ပေးလိုက်တယ်နော်မက်ဆီအနေနဲ့လည်း မက်ဆီဖလစ်ကာမခုံနဲ့သိကျင်တာနော်မက်ဆီဖလစ်ကာခုံရင်တော့ ကိုလဲတာတွေးနေတယ်ဘာလို့ဖလစ်ကာမခုံတာလဲပေါ့မပြတ်တော့ဘူးထင်လို့များလားကဲလောတော့အလေကဒါမှာဆိုတော့လေမက်ဆီပြန်ထွက်မှာပါညာနဲ့အစင်တော့ပြေပါတယ်သူဖလစ်ကာမသုံးလိုက်တော့လေဒီလောနဲ့မှာတော့ဖလစ်ကာလေးနဲ့တော့တက်ခွင့်တော့ရမှာပေါ့နော်တိုင်ဝမ်အဲ့1-1လိတ်ကင်းကိုတော့ respect နည်းနည်းထားရမှာနော်တိုင်ဟိုကဂျူနိုကတခါမှမသေးသေးဘူးမင်းခုနကမက်ဆီမပြုတ်ဘူးနဲ့ပြတ်သွားတာပြစ်မှာနော်1-1 Lunas ကတော့လိတ်ကင်းကတော့နည်းနည်းလေးပြစ်အားတော့ကောင်းတယ်မင်းနဲ့ဒါတို့စက်တက်လို့တော့မရဘူးကဲအဲ့မှာတော့အလဲလမ်းမှာတော့လော်လေးကတော့ပြီးွားမဲ့အနေထားပဲအောင်လမ်းမှာတော့နီကိုနီတယ်ပြစ်လိုက်တာသွေးတဝက်ရော်ဝိုင်းတော့လန်စလော့ခရီတွေတော့ဆင်းနေပြီးတော့ဂျူနိုနာပြေးကန် energy eruption တော့မထန်တော့နေ charges king flat စားနိုင်မှာတော့ execution ဂျူနိုပိုင်းခံလိုက်မသွေးလေးတော့နည်းနည်းလေးတော့ကြံနေတယ်မှာဘိုရဲတကောင်တော့ဒဲတွေဝင်ပြီးအားလုံး final slot ကိုပါအကောင်းဆုံးပဲ leader ထိန်းချုပ်ကစားထားရနေပဲတစ်ဖက်မှာ9ကောင် stay light fight with the fight ထပ်ချလို့ရနေသေးတယ် blank နေတော့ Tyrone charges မရှိတော့ energy eruption upright တော့ကြာမှာ king flat အကောင်းဆုံးတော့အမာခံခဲ့ဆိုမှနောက်ဆုံးတန်းပြောက်သွားသေးတယ် yori ဝင်ကောက်ပေးသွားလား no leader damage နဲ့ရောက်သွားတော့ 4 with the fight ထပ်ချမယ်နေတော့တခုမှလည်းတစ်ဖက်မှာနီးတယ်ထပ်ပြစ်ထားနေမှာတော့စင်းယိုရီအင်ဂျလာဝင်ပူးပေးထားနေမှာလောက်ကွာတွေပြနေတော့မယ်ယိုရီမသေးသေးဘူးတောဆိုပါပိုင်းဝိုင်းနေမှာဂျူလိုကြီးတန်းပြောက်သွားပြီနောက်မှာဘိုရဲမရှိတော့ခရစ်စတန်သုံးဦးလေးပြေးရရင်တော့နိုင်နေပြီအလီတာတော့ပြန်သေးသွားတယ်နောက်မှာလည်းယိုရီမသေးပါဘူးအဲ့မှာ၄ကောင်လုံးအသက်ရှင်နေရပဲ၄ကောင်သေးသွားရင်တစ်ဖက်ကခွန်ပါရှောင်းရမယ်ဆိုတော့၅ကောင်လုံးထင်းဝိုင်းအောင်နဲ့တူလူငယ်လက်တက်ပလေယာယိုရီရဲ့ performance တွေကိုအပြည့်အဝခံစားနိုင်ရတဲ့ပွဲတစ်ပွဲဆိုရင်လည်းပုံမှန်လိမ့်မယ်ပြိတ္တာ AI အနေနဲ့တော့ Mathis ကိုတော့ game number 1မှာနိုင်ရရှိသွားရနေပဲ1-0ဆိုရရတဲ့